이번에 선교 합숙과 대회의 7 망대에 대한 미션에 대한 말씀을 정리하겠습니다. 디데바 가바다나 뷰포에마 제타이 아장 코노쿠 아장고 웨가 PC 케바비. 예. 그 첫째가 제 1번이 내 안에 하나님의 망대를 세워라 그래 말했습니다. 파타마 우송가로 진으로 아테마 베야드키나 예다이고 틱사우 베비도아비 소레 아ချက်ဖြစ်ပါတယ် 파타마တစ်ချက်က 예, 그러니까 하나님의 나라 보호자의 망대를 세워라 그 말입니다. ပြီးတော့မှကျွန်တော်တို့အထဲမှာဘုရားသခင်ရဲ့နိုင်ငံတော်တည်ဆောက်တယ်ပလင်တော်ဘုရားသခင်ရဲ့ပလင်တော်ကိုလည်းပလင်တော်ရဲ့ရေးတိုက်ကိုလည်းတည်ဆောက်တယ်ဆိုတဲ့အကြောင်းကိုကြားနာခံပြီးသွားပြီ 내 안에 하나님의 망대가 든든하게 세워져야 사탄의 망대가 다 파괴된다는 겁니다. ကျွန်တော်တို့အထဲမှာဘုရားသခင်ရဲ့ရေးတိုက်ကိုခိုင်ခန့်အောင်တည်ဆောက်ထားမှသာလျှင်စာရမဏေရဲ့ရေးတိုက်ကပြိုလဲပျက်စီးသွားနိုင်မှာဖြစ်တယ် 예, 예수 그리스도를 믿는 우리에게는 하나님의 성령이 우리 안에 계십니다. ယေရှုခရစ်တော်ကိုယုံကြည်သောကျွန်တော်ကျမတို့ဦးတယောက်ရှင်စီရဲ့အသက်တာအထဲမှာတန်ရှင်သောဝိညာဉ်တော်ကဝင်ရောက်ကင်းဝတ်လျက်ရှိပါတယ် 네, 하나님이 성전 삼고 우리 안에 계신다고 고린도전서 3장 16절에 말씀하고 있습니다. ကိုရိန္သုအခန်းကြီး3အပိုင်းငယ်16မှာဒီနှုတ်ကပတ်တော်ကိုဖော်ပြထားတယ်ဝိညာဉ်တော်ကကျွန်တော်အထက်မှာကင်းဝတ်လျက်ရှိတယ်ကျွန်တော်တို့ကဘုရားသခင်ရဲ့ဗိမာန်တော်ဖြစ်တယ်ဆိုတဲ့အကြောင်းကိုဖော်ပြထားပါဖြစ်ပါတယ် 예, 그래서 예수 그리스도가 생명의 참빛으로 우리 안에 와 계십니다. ယေရှုခရစ်တော်ကအသက်ရဲ့အလင်းရဲ့အရှင်ဖြစ်ပါတယ်အဲ့ဒီအလင်းကကျွန်တော်တို့အထက်မှာကြွရောက်လာပြီဆိုတဲ့အကြောင်းကိုလည်းဖော်ပြလိုပါတယ် 예, 그렇다면 사단이 우리 안에 들어올 수는 없지요. ဒါကြောင့်စာရမဏေကကျွန်တော်တို့အထက်မှာလုံးဝဖြည့်ဆည်းလို့မရနိုင်တော့ဘူး 그러니까 우리 안에 사탄의 망대라고 이렇게 말할 때에 혹 우리 안에 사탄도 있는가 이렇게 생각할 수 있습니다. ဒါကြောင့်ကျွန်တော်အထက်မှာစာရန်ရှိသလားကျွန်တော်အထက်မှာစာရန်ရဲ့ရေးတိုက်ရှိသလားဆိုပြီးမှစဉ်းစားစရာအကြောင်းလုံးဝမရှိတော့ဘူး 예, 예수 그리스도를 정말로 나의 구주로 믿는 자는 하나님의 성전입니다. တကယ်ပဲယေရှုခရစ်တော်ကိုမိမိရဲ့ကိတ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတော့သူတိုင်းကဘုရားသခင်ရဲ့ဗိမာန်ဖြစ်တယ် 그 하나님의 성전인 우리 안에 마귀가 들어올 수가 없어요. ဘုရားသခင်ရဲ့ဗိမာန်ဖြစ်တဲ့ကျွန်တော်ရဲ့အထဲမှာစာရမဏေကလုံးဝကိုနေအောင်ယူလို့မရနိုင်တော့ဘူး 그런데 이제 하나님의 망대가 세워지지 않으면 사탄의 망대가 세워진다는 말은 무슨 말이냐? ဒါဆိုရင်ကျွန်တော်တို့ကဘုရားသခင်ရဲ့ရေးတိုက်ကိုအသက်တာမှာခိုင်ခန့်အောင်မတိဆောက်ထားဘူးဆိုရင်စာရမဏေကကျွန်တော်အထဲမှာရေးတိုက်တိဆောက်လာမယ်ဆိုတဲ့စကားကဘာကိုဆိုလိုတယ်လဲ 저와 여러분이 예수 그리스도를 영접하는 순간에 사탄은 쫓겨났습니다. ကျွန်တော်တို့ကတခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့အချိန်ကတည်းကနေစပြီးမှစာရမဏေကလုံးဝပြိုလဲပျက်စီးသွားတာဖြစ်တယ် 예, 쫓겨나간 사탄은 바깥에서 역사합니다. ကျွန်တော်တို့အထက်ကနေထွက်သွားပေမဲ့လည်းအပြင်မှာစာရမဏေကအမှုပြုလျက်ရှိနေတယ် 그러니까 여러분의 생각 속에 역사한다 그 말입니다. တနည်းအားဖြင့်ပြောမယ်ဆိုရင်တော့စာရမဏေကကျွန်တော်တို့အတွေးထဲမှာဝင်ရောက်နေရယူပြီးမှအမှုလှုပ်ဆောင်နိုင်သေးတယ် 그 여러분의 그 불신앙할 때에 그 불신앙적인 말을 할 때에 사탄은 그때 역사한다 그 말입니다. ကျွန်တော်တို့ရဲ့တန်တရားစိတ်တွေတန်တရားအနှုတ်လက္ခဏာတွေပြောချင်းအဖြစ်စာရမဏေကဒီလိုအမှုပြုတာဖြစ်တယ် 그리고 우리 계속 불신앙하고 염려하고 걱정하고 두려워하면 그것이 계속 쌓인다는 그 말입니다. တနည်းအားဖြင့်ကျွန်တော်တို့ကစိုးရိမ်တယ်တုန်လှုပ်တယ်တန်တရားဖြစ်တယ်ဘုရားစကားကိုပေါ်မှာတန်တရားဖြစ်တယ်ဆိုရင်အဲ့ဒါစာရမဏေကကျွန်တော်တို့ကိုလှုပ်ဆောင်တာဖြစ်တယ် 네, 그것을 사탄의 망대가 세워진다 그런 뜻입니다. တနည်းအားဖြင့်အဲ့လိုမျိုးဘုရားစကားကိုကျွန်တော်တို့ကတန်တရားဖြစ်ပြီးဆိုရင်အဲ့ဒါကျွန်တော်တို့အထဲမှာစာရမဏေကရေးတိုက်ကိုလာပြီးမှတိဆောက်ဖို့လုပ်နေတာဖြစ်တယ် 그래서 제 1강은 하나님의 망대를 내 안에 세워라 그렇게 말했습니다. ဒါကြောင့်အခန်း1အနေနဲ့ကျွန်တော်တို့ခံယူတဲ့အခါမှာဘုရားသခင်ရေးတိုက်ကိုကျွန်တော်တို့အထဲမှာခိုင်ခန့်အောင်တိဆောက်ကြရမယ်ဆိုတဲ့အချက်ကိုခံယူပြီးစီးသွားတာဖြစ်တယ် 자, 하나님의 망대가 내 안에 든든하게 세워지면 불신앙이나 염려나 걱정, 의심, 두려움이 다 사라지는 겁니다.
ကျွန်တော်တို့အသက်တာမှာဘုရားသခင်ရဲ့ရေးတိုက်ကိုခိုင်ခန့်အောင်မတိဆောက်ထားဘူးဆိုရင်မဖြစ်နိုင်ခြင်းမတတ်နိုင်ခြင်းတန်တရားဖြစ်ခြင်းစိုးရိမ်ပူပန်ခြင်းဆိုတဲ့အမှုကအစပြီးမှဖြစ်ပေါ်လာမှာဖြစ်တယ် 예, 사탄의 망대가 다 무너진다 그 말입니다. စာရမဏေရဲ့ရေးတိုက်က အကုန်လုံးပျက်စီးပြိုလေးပျက်စီးသွားပြီဆိုတဲ့အချက်ကိုပြောလိုပါတယ် 예, 그래서 내 안에 하나님의 망대가 세워지는 것이 진짜 응답이다. ဒါကြောင့်ကျွန်တော်အသက်တာမှာအထေးမှာဘုရားသခင်ရဲ့ရေးတိုက်ကိုတိဆောက်တာကမှတကယ်စစ်မှန်တဲ့အဖြစ်ဖြစ်ပါတယ် 자, 그러면 제가 이제 이 메시지를 7강을 다 정리하면 시간이 없습니다. ဒီလိုမျိုးခံယူထားတဲ့ message ပေါ့နော်နှုတ်ကပတ်တော်တရားဒေသနာတစ်ခါလုံးကိုကျွန်တော်ကရှင်းပြဖို့အချိန်မရှိတော့ပါဘူး 그래 간단하게 하면서 성경에 또 다윗과 바울에 대해서 7 망대가 어떻게 세워졌는지를 제가 말씀을 드리겠습니다. ဂါယုတို့ပေါလုတို့အားဖြင့်ခုနှစ်ခုတော့ရေးတိုက်ကိုဘယ်လိုတိဆောက်တယ်လဲဆိုတာကိုအနည်းငယ်အချင်းချုပ်ရုပ်ရှင်းလွယ်ကူစွာနဲ့ပေါ်ပြသွားမှာဖြစ်တယ် 제가 이 이제 7 망대를 션 미션이라는 메시지를 갖고 제가 묵상을 해봤습니다. ကျွန်တော်ကဒီခုနှစ်ခုတော့ရေးတိုက်ကိုကင်ဆွဲပြီးမှအနည်းတန်းစင်ကြင်အောက်မေ့လျက်ရှိပါတယ် 그래 성경의 구약에는 다윗, 신약에는 바울이 이 7 망대를 세우는 미션을 있더라고요. ဓမ္မဟောင်းမှာဆိုလို့ရှိရင်ဒါဝိဒ်ဓမ္မတစ်မှာဆိုလို့ရှိရင်ရှင်ပေါလုသူတို့ကဒီခုနှစ်ရေးတိုက်ခုနှစ်ခုကိုကင်ဆွဲပြီးမှဘယ်လိုလှုပ်ဆောင်တယ်လဲဆိုတဲ့အရာကိုစင်ကြင်ဖြစ်တယ် 네, 그래서 다윗이 세운 7 망대, 바울이 세운 7 망대를 보면서 우리도 이 7 망대를 세우는 미션을 수행해야 된다는 겁니다. ဒါဝိဒ်ကင်ဆွဲတဲ့ခုနှစ်ခုတော့ရေးတိုက်ရှင်ပေါလုကင်ဆွဲတဲ့ခုနှစ်ခုတော့ရေးတိုက်ဒါကိုကင်ဆွဲပြီးမှကျွန်တော်တို့အသက်တာမှာလဲခုနှစ်ခုတော့ရေးတိုက်ကိုတိဆောက်ရမယ်ဆိုတဲ့အချက်ကိုပြောလိုပါတယ် 자, 그러면 다윗이 시편 16편 8절에 보니까 내가 여호와를 항상 내 앞에 모심이여 이래 되어 있습니다. ဆာလံအခန်းကြီး23အငယ်16 예, အဲ့မှာပြပြထားတယ် 예, 나의 오른쪽에 계신다. 그래. ဒီငါရေးတိုက်ဖြစ်တော်မူ၏ဆိုပြီးမှဟုတ် 예, 그리고 다윗은 시편 18편 1절에서 3절에 보면은 나의 힘이 되신 여호와여 그래 말합니다. ပြီးတော့ဆာလံအခန်းကြီး17အပိုက်ငယ်1ကနေ3မှာကြည်လိုက်ဆိုရင်ထာဝရဘုရားသည်ကျွန်ုပ်၏ခွန်အားဗလာဖြစ်တယ်ဆိုပြီးမှဖော်ပြထားတယ် 그러니까 하나님이 나의 힘이고 방패고 반석이다 그래 말합니다. ဘုရားသခင်ကကျွန်တော်ရဲ့ခွန်အားဘုရားသခင်ထာဝရဘုရားသည်ငါ၏ကြောက်ငါ၏မြို့ရိုးငါ၏ရေးတိုက်ဆိုပြီးမှဖော်ပြထားပါတယ် 예, 시편 23편 1절에도 하나님은 나의 목자다 그렇게 말합니다. ပြီးတော့ဆာလံကျမ်းအခန်းကြီး23အပိုက်ငယ်1မှာလည်းထာဝရဘုရားသည်ငါ၏တိုးထင်းဖြစ်တော်မူ၏ဟုဖော်ပြထားပါတယ် 그래서 구약의 다윗도 하나님의 망대가 든든하게 세워졌다는 걸 볼 수 있습니다. ဒါကြောင့်ဓမ္မဟောင်းမှာလည်းဘုရားသခင်ရေးတိုက်ကိုဒါဝိဒ်အားဖြင့်တည်ဆောက်တယ်ဆိုတာကိုကျွန်တော်တို့မြင်ရပါတွေ့နိုင်ပါတယ် 이 하나님의 망대가 든든하게 세워지니까 상구삼의 보좌의 축복을 다윗이 누렸습니다. ဒီလိုဘုရားသခင်ရေးတိုက်ကိုခိုင်ခန့်စွာတည်ဆောက်ထားတဲ့အတွက်ကြောင့်393ပလီနိုရဲ့ကောင်းကြီးမင်္ဂလာကိုအလိုအလျောက်တဘာဝရရှိနိုင်တာဖြစ်တယ် 예, 바울에 대해서는 결론에서 말씀을 드리겠습니다. ရှင်ပေါလုရဲ့အသက်တာကိုကြည့်ရှင်အဖြစ်လည်းကျွန်တော်တို့တွေ့နိုင်ပါတယ် 자, 그러면서 다윗이 내 영혼에 그러니까 내 영혼아 여호와를 송축하라 그렇게 말했습니다. ပြီးတော့မှဒါဝိဒ်ကဝန်ခံထားတာရှိတယ်။အိုးငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလို့ဆိုပြီးမှဖော်ပြထားတယ် 예, 시편 103편 1절에 보면은 내 영혼아 여호와를 송축하라 그래 되어 있죠. စာလံကျမ်းအခန်းကြီး103မှာဖော်ပြထားတာဖြစ်တယ်။အိုးငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလို့ 예, 다윗은 저 영혼 속에 그 생각과 마음 속에 하나님의 망대가 든든하게 세워졌다는 것을 볼 수 있습니다. ဒါကိုကြည့်ရှင်အဖြစ်ဒါဝိဒ်ရဲ့အတွေးထဲမှာဒါဝိဒ်ရဲ့စဉ်းစားမှုတိုင်းမှာဘုရားသခင်ရဲ့ရေးတိုက်ကဆောက်လျက်ရှိတယ်ဆိုတာကိုကျွန်တော်တို့မြင်နိုင်ပါတယ် 예, 두 번째
오직 교회의 망대를 세워라. ဒုတိယတစ်ချက်ကအတင်းတော်တာလင်အတင်းတော်ရေးတိုက်ကိုတာလင်တိဆောက်ကြလောဆိုပြီးမှဖော်ပြလိုပါတယ် 네, 다시 말하면 교회 살리는 망대를 세워라 그 말입니다. အတင်းတော်ကိုကေတင်ဖို့အတင်းတော်ကိုကေတင်ဖို့ရန်အတွက်ရေးတိုက်ကိုတိဆောက်ရမှာဖြစ်တယ် 네, 그래서 교회를 살리기 위해서는 우리 힘으로 할 수 없습니다. အတင်းတော်ကိုအသက်ရှင်ဖို့အတင်းတော်ကိုကေတင်ဖို့ဆိုတာကကျွန်တော်တို့ရဲ့ခွန်အားဗလားနဲ့မတတ်နိုင်ဘူး 네, 오직이 될 때까지 기다리라는 겁니다. နောက်ဆုံးပြီးဆုံးတဲ့အထိကျွန်တော်တို့ကစောင့်ဆိုင်းရမှာဖြစ်တယ် 네, 오직 그리스도, 오직 하나님 나라, 오직 성령 충만이 임할 때까지 기다리라는 겁니다. ဘယ်အချိန်ထိကျွန်တော်တို့ကစောင့်ရမလဲဆိုရင်ခရစ်တော်တာလင်ဘုရားသခင်၏နိုင်ငံတော်တာလင်တန်ရှင်းသောဝိညာဉ်တော်တာလင်ပြည့်စုံလာတဲ့အထိကျွန်တော်တို့ကစောင့်ဆိုင်းရမှာဖြစ်တယ် 자, 오직이 되면 유일성과 재창조는 따라온다는 겁니다. တာလင်လို့ပြောတဲ့အခါမှာတစ်ခုတည်းဖြစ်ရှင်ပြီးတော့မှဒုတိယဖန်ဆင်းခြင်းကိုဖော်ပြတာဖြစ်တယ် 네, 교회는 보호자의 캠프 현장입니다. တနည်းအားဖြင့်အသင်းတော်ဆိုတာပလင်တော်ရဲ့သာသနာကွင်းစီးစစ်ကောင်းကြီးမင်္ဂလာစီးစစ်တဲ့သာသနာကွင်းဖြစ်တယ်နေရာဖြစ်တယ် 예, 교회는 하나님 나라 보호자의 그림자입니다. တနည်းအားဖြင့်အသင်းတော်ဆိုတာဘုရားသခင်ရဲ့နိုင်ငံကိုပုံဖော်ထားတာဖြစ်တယ်ဘုရားသခင်ရဲ့နိုင်ငံပလင်တော်ရဲ့ပုံစံကိုကိုစားပြုပုံဖော်ထားတာဖြစ်တယ် 그래서 특별히 우리 중직자들은 교회 살리는 망대를 든든하게 세워야 됩니다. ဒါကြောင့်ကျွန်တော်တို့ဘုရားသခင်ရဲ့ကျွန်တွေကဘာလို့ရမလဲဆိုရင်တော့ဒီလိုမျိုးအသင်းတော်ကိုအသက်ရှင်စေဖို့ကဲ့တင်ဖို့အသင်းတော်ရေးတိုက်ဒါကိုတိဆောက်ရမှာဖြစ်တယ် 예, 그래서 70인의 언약과 70 제자, 70 지역, 70 나라 언약을 잡아야 됩니다. ပြီးတော့မှကျွန်တော်တို့ဂိုင်းဆွဲရမယ့်အရာကနေရာဒေသ80လူမျိုး80တိုင်းနိုင်ငံ80နိုင်ငံ80ဒီအဖြေကိုကျွန်တော်တို့ဂိုင်းဆွဲရမှာဖြစ်တယ် 자, 그러면 여러분이 이제 교회를 살리는 망대를 세우려면 교회에 대한 이면 계약이 있어야 됩니다. တနည်းအားဖြင့်ကျွန်တော်တို့ဒီအသင်းတော်ကိုကေတင်ဖို့အသင်းတော်ကိုအသက်ရှင်စေဖို့လို့ကျွန်တော်တို့ပြောတဲ့ဒီရေးတိုက်ကိုတိဆောက်ရမယ်ဆိုရင် 예, 그래서 ပေး 로마서 ထားတဲ့ဘုရားသခင်ကြိုတင်ပေးထားတဲ့ရေးတိုက်တိဆောက်ပုံရှိပါတယ် 예, 로마서 16장에 7가지 별명이 나옵니다. အဲ့ဒါကဘယ်မှာတွေ့ရလဲဆိုရင်ရောမအခန်းကြီး16မှာတွေ့ရပါတယ် 예, 그래서 나는 교회를 위해서 나는 보호자, 동력자, 식주인이 되겠다는 이면 계약이 있어야 됩니다. ကြိုတင်ပေးမှကျွန်တော်တို့ကိုပေးထားတဲ့ဘုရားသခင်ရဲ့ဂတိစကားကျွန်တော်တို့ကပါလဲအသင်းတော်ကိုအလုပ်ကျွေးပြုတော်သူဖြစ်တယ်ထောက်ပံ့တော်သူဖြစ်တယ်ကိုညီမစားတော်သူဖြစ်တယ်ဆိုပြီးမှကျွန်တော်တို့ဒီရောမအခန်းကြီး16မှာတွေ့ရတယ် 이것이 교회를 살리는 망대가 되는 겁니다. ဒါကတနည်းအားဖြင့်ပြောမယ်ဆိုရင်အသင်းတော်ကိုတိဆောက်ဖို့အသင်းတော်ကိုကေတင်ဖို့ရေးတိုက်ဖြစ်တယ် 다윗은 교회의 망대가 든든하게 세워졌습니다. ဒါဝိဒ်လည်းအသင်းတော်ကိုကေတင်ဖို့ရေးတိုက်ကိုတိဆောက်ထားတာဖြစ်တယ် 예, 다윗은 사무엘을 통해서 성전 건축에 대한 망대를 세웠었습니다. တနည်းအားဖြင့်တရားမှာဖော်ပြထားပါတယ်ဒါဝိဒ်ကလည်းဘုရားသခင်ရဲ့ရေးတိုက်ကိုတိဆောက်ထားတာဖြစ်တယ်တဲတော်ပုံစံအားဖြင့် 예, 그래서 역대상 29장에 보면은 다윗은 성전 건축을 완벽하게 준비했습니다. နေရ16လောက်မှာဆိုရင်လည်းဘုရားသခင်ရဲ့ရေးတိုက်အတွက်တဲတော်အတွက်ပေါ့နော်ဒါဝိဒ်ကအရာအားလုံးငွေကြေးပါအားလုံးကြိုတင်ပြင်ဆင်ထားတယ်ဆိုတာကိုမြင်ရတာဖြစ်တယ် 예, 그래서 다윗은 오직 교회 살리는 망대가 든든하게 서 있다는 것을 볼 수 있습니다. ဒါကြောင့်ဒါဝိဒ်ကဒီလိုမျိုးအသင်းတော်ကိုအသက်ရှင်စေဖို့ရန်အတွက်ရေးတိုက်ကိုပြင်ဆင်ပြီးမှတိဆောက်တာကိုကျွန်တော်တို့မြင်တွေ့နိုင်ပါတယ် 자, 그러면 세 번째입니다. နောက်နံပါတ်3အချက် 자, 땅끝 영적 시스템의 망대를 세워라 그렇게 말했습니다. မြေကြီးစွန့်တိုင်အောင်ဝိညာဉ်ပြည့်စုံတဲ့အထိရေးတိုက်ကိုတိဆောက်ကြလောဆိုပြီးမှနံပါတ်3အချက်အနေနဲ့ဖော်ပြလိုပါတယ် 우리가 땅끝 세계보험을 하려면은 시공간 초월의 역사가 있어야 된다는 겁니다.
ကျွန်တော်တို့ကမြေကြီးစွန့်တိုင်အောင်ကပ္ပသာသနာဧဝံဂေလိပြုနိုင်ဖို့ဆိုတာကတော့တဘာဝလွန်ဘုရားသခင်ရဲ့တကိုးတော်အဖြစ်ပဲကျွန်တော်တို့ကပြည့်စုံနိုင်မှာဖြစ်တယ် 네, 그래서 우리가 영적 시스템이란 망대가 있어야 된다 그 말입니다. ဒါကြောင့်ကျွန်တော်တို့ကဝိညာဉ်ပိုင်းဆိုင်ရာဤစနစ်ရေးတိုက်ကိုလည်းကျွန်တော်တို့ကဒီစနစ်တကျတိဆောက်ဖို့လိုပါတယ် 그러니까 우리가 237 5천 종족 살리는 데는 우리 힘으로 우리 능력으로는 안 된다는 겁니다. ဒါကြောင့်139နိုင်ငံလူမျိုး9000ကိုကျွန်တော်တို့သာသနာပြုမယ်သူတို့ကိုကေတည်မယ်အသက်ရှင်စေမယ်ဆိုရင်ကျွန်တော်တို့ရဲ့ခွန်အားဗလကျွန်တော်တို့ရဲ့အစွမ်းတတ္တိနဲ့လုံးဝကိုမလှုပ်ဆောင်နိုင်ဘူး 그래서 우리는 영적 시스템의 망대가 있어야 된다는 겁니다. ဒါကြောင့်ကျွန်တော်တို့ကဝိညာဉ်ပိုင်းရေးတိုက်ကိုကျွန်တော်တို့ကတိဆောက်ဖို့ခိုင်ခန့်စွာတိဆောက်ဖို့လိုအပ်ပါတယ် 예, 성경에는 산과 강과 이런 광야라는 이런 단어들이 많이 나옵니다. တမန်ကျမ်းစာအထက်မှာဆိုတော့ပြီးရင်တော့အလိုအလျောက်တဘာဝဘဝအတ္တတာစသဖြင့်ဝေါ်ဟာရတွေကျွန်တော်တို့တဘာဝလွန်စသဖြင့်အများကြီးတွေ့ရမှာဖြစ်တယ် 예, 하나님께 집중하는 시스템들을 갖고 있었다는 겁니다. ဘုရားသခင်ကပြင်ဆင်ပေးတဲ့ဤစနစ်ကိုကျွန်တော်တို့ကဒါကြည့်ပြီးမှကင်ဆွဲဖို့လိုအပ်ပါတယ် 그러니까 보좌의 능력을 누리는 그런 시간들이 있었다는 겁니다. အခုချိန်ကပလင်တော်ရဲ့တကိုးကိုရရှိကင်ဆွဲမဲ့အချိန်တိုင်းရောက်ရှိလာပြီ 이 이제 메시지를 하시고 우리 지난 그 하요 집회 때에 유목사님이 이것을 7 망대를 393 망대라 이렇게 또 표현을 했어요. နောက်တစ်နည်းအပြင်ဒါကိုပြောမယ်ဆိုရင်ဆရာလူကဘယ်လိုကိုစားပြုထားတယ်လဲဆိုတော့393ရေတိုင်းလို့ကိုစားပြုပြီးမှဖော်ပြထားပါတယ်နံပါတ်3အချက်ကို 그러니까 이 7 망대를 세우는 것이 바로 393의 보좌의 축복을 누리는 것이라는 겁니다. တနည်းအားဖြင့်ဒီလိုမျိုးရေးတိုက်ခုနှစ်ခုကိုတိဆောက်တယ်ဆိုတာက393ပလင်တော်ရဲ့ကောင်းကြီးမင်္ဂလာကိုရရှိနိုင်တဲ့အခွင့်အရေးဖြစ်တယ် 자, 그래서 우리에게는 새 힘, 다른 세계, 영적인 힘이 우리에게 필요합니다. ဒါကြောင့်ကျွန်တော်တို့မှာဝိညာဉ်အစွမ်းဝိညာဉ်တကိုးကျွန်တော်တို့မှာရရှိဖို့လိုအပ်ပါတယ် 다윗을 보면은 다윗이 시편 103편 20절 22절에 보면 천군 천사라는 단어가 나옵니다. ဒါဝိဒ်ကိုကြည့်ပြီးမှကြည့်မယ်ဆိုရင်လည်းစာလံအခန်းကြီး103အပိုင်ငယ်9လောက်မှာကြည့်မယ်ဆိုရင်အဲ့မှာ393ရေးတိုက်အကြောင်းဒါဝိဒ်တိဆောက်ထားတဲ့အကြောင်းကိုလေ့လာနိုင်ပါတယ် 예, 다윗은 이미 벌써 시공간 초월의 축복을 누리고 있었습니다. တနည်းအားဖြင့်ဒါဝိဒ်ကဘယ်အရာကိုရရှိတယ်လဲဆိုတော့တဘာဝလွန်ရဲ့တကိုးကိုရရှိပိုင်ဆိုင်ထားတာဖြစ်တယ် 예, 사무엘상 16장 13절에 이날 이후로 다윗이 하나님의 영에 크게 감동되었다고 말했습니다. တနည်းအားဖြင့်ပြောမယ်ဆို100အခန်းကြီး16လောက်မှာလဲထာဝရဘုရားရဲ့ဝိညာဉ်ဒီဒါဝိဒ်အပေါ်မှာတက်ရောက်လေ၏ဆိုပြီးမှဖော်ပြထားတာဖြစ်တယ် 예, 우리 힘으로 되지 않기 때문에 하나님의 영으로 되어지는 겁니다. ကျွန်တော်တို့ရဲ့ခွန်အားအစွမ်းအားဖြင့်မရတော့ညာလည်းပဲဘုရားသခင်ထာဝရဘုရားရဲ့ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ကလှုပ်ဆောင်နိုင်မှာဖြစ်တယ် 예, 그래서 사도행 1장 8절에도 오직 성령이 너에게 임하시면 권능을 받고라고 말했습니다. ဒါကြောင့်တမန်다시 한번 목사님 사도행 1장 8절에도 오직 성령이 너에게 임하시면 권능을 받고라고 말했습니다. 100အခန်းကြီး1:3မှာလဲဝိညာဉ်တော်ထဲမှာအရာအလုံးဝိညာဉ်တော်ကိုရရှိ၍အရာအလုံးတက်ဆွမ်းနိုင်တယ်ဆိုတဲ့အချက်ကိုဖော်ပြထားတာတွေ့ရတယ် 예, 땅 끝까지 정인이 되리라고 말씀하셨습니다. တမန်တော်အခန်းကြီး1အပိုင်ငယ်8မှာလဲမြေကြီးစွန့်တိုင်အောင်ငါဤတက်တယ်ဖြစ်ကြလိမ့်မယ်လို့ဖော်ပြထားပါတယ် 예, 성령의 능력으로만이 땅 끝까지 정인이 되어질 수 있다는 겁니다. ဝိညာဉ်တော်ရဲ့တကိုးတော်အဖြစ်သာလျှင်ကျွန်တော်တို့ကမြေကြီးစွန့်တိုင်အောင်တက်တယ်ပြုနိုင်မှာဖြစ်တယ် 그래서 여러분들이 하나님 앞에 조용한 시간, 하나님과 함께 대화하는 시간을 꼭 가져야 됩니다. ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာတူတယောက်ချင်းစီရဲ့အသက်တာမှာဘုရားသခင်နဲ့တူချင်းအချိန်ယူတဲ့အချိန်နာရီဘုရားသခင်နဲ့အဆက်အသွယ်လုပ်တဲ့စကားပြောတဲ့အချိန်နာရီကိုယူရမှာဖြစ်တယ် 우리 함께 합심기도, 통성기도도 해야 됩니다. ပြီးတော့မှအတူတကွဆုပေါင်းတဲ့ဆုတောင်းခြင်း
아두르과 수웨리에 수다운의 아무야고래 로야마 피데. 우리는 나 혼자 조용하게 하나님과 함께하는 그 시간이 꼭 필요합니다. 보비마 예지라가 저너로 우대야우 디 바야드케네 아체유라. 바야드케네 그러니까 스카표라 셋도이라가 보비마 예지라 피데. 예, 하나님과 통하는 영적 시스템의 망대가 꼭 세워져야 된다는 겁니다. 디로 바야드케네 셋도이마 달린 원인 반 예다이고 저너로가 에차 럭사우나이메 디사우나이마 피데. 요 세 강의가 선교 합숙때 주신 메시지입니다. Now number layer the Tadana Pima Supang Bima Wingare message Pipare. 이제 우리 네 번째는 이제 선교 대회 때 주신 말씀입니다. Aku number lay housing out of Baleswing Tadana Pu China signed it Yeda Pipare. A jump 네 번째는 나의 237을 가져라는 겁니다. Mimi Koye Nitongkun고 Gainsueba today a chap hid. 예, 그래서 저는 이걸 선교의 망대를 세워야 그렇게 말씀을 드립니다. Raja Generoga Tadana Pu China signed it Yeda Gole Tisauyama Pide. 세계 선교의 망대가 세워져야 됩니다. Kaba Tadana Pu China signed it Yeda Go to the Pin Tisauyama Pide. 지금 여러분들은 내전 속에 있습니다. Aku Generoha number lay Kumyama Shibare. 예, 어렵고 힘듭니다. Pobima Dine General Mopanyare. 그래도 여러분은 세계 복음화 언약을 굳게 잡아야 됩니다. Government Mobile Pimbane Sudanyalebe, Kaba Tadana Pu Chin Sure Yedaigo, Desha Chapwebima, Gainsepo, Yejibare. 예, 대한민국도 남북한 전쟁이 있었습니다. Town Korea Male, Miao Korea ne, Sipwere, Shibare. 이 전 국토가 폐허가 됐습니다. Tania Pimpiomisno, Di Lumio, Bay Sojore, Bayandi, Miaswa, Tejoya 9. 그 어려움 속에서도 한국 교회는 세계 복음화라는 언약을 놓치지 않았어요. Dilo Aka Ketana Tema Le, Dilumio Petana Tema, Jumbe Donyalebe, Korea Adinoga, Kaba Tadana Pu Chin Sure, Yedaigo, Tisaulia Shibare. 여러분들도 세계 복음화는 선교의 망대를 굳건하게 세워야 됩니다. Tinoye at the Tamale, Tilo Nangama, Shi Adinoele, Kaba Tadana Pu Chin Sure, Yedaigo, Ikaman, Kainswebima, Tisaupo, Luabare. 이 세계 복음화 망대를 굳게 세운 대한민국은 한국 교회가 전쟁을 딛고 세계 복음하는 나라로 우뚝 섰습니다. The Kaba Tadana Pu Chin, Yedaigo, Tisaulia Shire, Korea Adinogo, Sipwele, Tolo, Amalonaimu, Bedo Capitanare, Yang Amalonaimu. 자, 그리고 또 여러분들도 237 속에서 나는 어느 한 나라를 정해서 그 나라를 살리겠다는 기도가 있어야 됩니다. 자, 저너를 내야 동세 권능의 아주에 보비마 내야 동세 권능의 아따신 깨티나이포 수다움의 체인 수다움야의 예다이고 이사포 이지발에. 여러분의 그 환경과 수준과 관계없이 언약을 잡아야 됩니다. 저너의 아따다마 프리미디아고 간세포 이지발에. 그 세계 보험 언약을 잡으면 하나님이 세계 보험을 할 수 있도록 환경을 만들어 주십니다. Kaba Tadana Pu Chin의 사인의 뿌리인 디아고 간수타를 쓰면 Kaba Tadana Pu Chin의 사인의 뿌리인 디아 비송진고래 저는 간사야만 피대. 우리가 다윗을 보면요, 다윗이 세계 복음화를 감당했잖아요. 다윗고 지메스밀레 다윗의 디 Kaba Tadana Kaba 에웬겔리 Tadana Pu Chin 소리에 예다고 간수타라 정 저는တွေ့နိုင်ပါတယ်. 예, 사무엘상 17장에 보면 골리앗과 싸웁니다. तने आपके तियामा 지메스인 꼴리안의 다윗 스타이다 저는တွေ့ရပါတယ်. 예, 골리앗과의 이 싸움이 바로 전 세계에 이것이 소문이 퍼지는 겁니다. तने आपके 디လူမျိုး တိုက်ပွဲကနေ디တိုက်ပွဲအပြင်다윗가 그 바론고 드린강 ပြန့်နှံ့နိုင်ခဲ့တယ်. 예, 하나님은 다윗을 통해서 전 세계에 하나님 살아계심을 알렸습니다. ဘုရားသခင်ကဒါဝိဒ်အဖြစ်တကဘာလုံးမှာရှိတဲ့လူတွေကိုဘုရားသခင်အသက်ရှင်ကြောင်းတက်တည်ထူခဲ့တာဖြစ်တယ်.
예, 다윗이 왕이 있을 동안에 골리앗 블레셋 나라가 꼼짝을 못했습니다. ဒါကြောင့်အဲ့ဒီဒါဝိဒ်ကဘယင်စပြီးမှနန်းတက်တဲ့ချိန်မှာအဲ့ဒီကိုလျက်ရဲ့အမျိုးတွေကလုံးဝလာပြီးမှတိုက်ခိုက်တာမတွေ့ရတော့ဘူး 예, 블레셋이란 나라를 다윗이 살렸습니다. ဘာကြောင့်လဲဆိုတော့ဖိလိတိဆိုတဲ့နိုင်ငံတိုင်းနိုင်ငံကိုဒါဝိဒ်ကတခါတည်းနဲ့အသက်ရှင်စေခဲ့တယ် 우리도 이 예수가 그리스도라는 사실을 237에 증거하는 그런 나라가 되고 교회가 되도록 기도해야 ကျွ 됩니다. န်တော်တို့လည်းကျွန်တော်တို့ရဲ့အသက်တာအပြင်139နိုင်ငံကိုအသက်ရှင်စေဖို့139နိုင်ငံမှာရှိတဲ့အသင်းတော်တွေကိုအသက်ရှင်စေဖို့ကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့အသင်းတော်အရေးကြီးကြောင်းကျွန်တော်တို့တဦးတစ်ယောက်ချင်းစီဆုတောင်းဖို့အရေးကြီးပါတယ် 하나님은 여러분을 세계 복음화 주역으로 불렀습니다. ဘုရားသခင်ကဒီလို139နိုင်ငံကိုအသက်ရှင်စေဖို့တတ်တယ်ဖြစ်ခေါ်ထားတာဖြစ်တယ် 그래서 중요한 거는 언약을 잡느냐 안 잡느냐 그게 중요한 거예요. အရေးကြီးတာကခေါ်ထားတာမှန်ပေမဲ့လည်းပရိယတရားကိုကင်ဆွဲတဲ့သူလားပရိယတရားကိုမကင်ဆွဲတဲ့သူလားဆိုတာပဲအရေးကြီးပါတယ် 예, 세계 복음화는 우리의 인생의 방향이고 목표입니다. ကမ္ဘာတရင်ကောင်အေဝံဂေလိပြုခြင်းဆိုတာကကျွန်တော်တို့လူသားတွေရဲ့ခေါ်ချင်းခံရတဲ့ကျွန်တော်ကျမတို့ရဲ့အသက်တာရဲ့ဥတီချက်ဖြစ်တယ်ဥတီယာဖြစ်တယ် 예, 예수 그리스도는 인생의 해답이고 결론입니다. ယေရှုခရစ်တော်ကဘဝအသက်တာရဲ့အဖြေဖြစ်တယ်ဘဝအသက်တာရဲ့အကောင်းဆုံးသောအဖြေဖြစ်တယ် 예, 인생의 해답과 결론 되신 그리스도를 우리는 237에 증거해야 됩니다. ကျွန်တော်ဘဝရဲ့အသက်တာရဲ့အဖြေဖြစ်သောယေရှုခရစ်တော်ကကျွန်တော်တို့အားဖြင့်139နိုင်ငံကိုအသက်ရှင်စေဖို့တတ်တည်ဖြစ်ပါတယ် 예, 다섯 번째는 기도의 능력의 비밀을 가지고 가라 그랬습니다. နံပါတ်5ကတော့ဆုတောင်းခြင်းလျှို့ဝှက်ချက်ရဲ့တကူဆုတောင်းခြင်းတကူရဲ့လျှို့ဝှက်ချက်ကိုကင်ဆယ်ဖို့အရေးကြီးပါတယ် 예, 이것은 기도의 망대를 세우라는 겁니다. ။ဒီနေ့အဖြစ်ဆုတောင်းခြင်းနဲ့ဆိုင်တဲ့ရေတိုက်ကိုတိဆောက်ခြင်းဖြစ်ပါတယ် 우리 인간에게 두 가지 생명선이 있다라고 말했습니다. ။ကျွန်တော်ရဲ့အသက်တာမှာကိုခုထိဘဝအသက်တာမှာရှိပါတယ် 예, 하나는 호흡과 하나는 기도입니다. ။တစ်ခုကအသက်ရှူခြင်းကျွန်တော်တို့အသက်ရှင်ဖို့အတွက်အသက်ရှူခြင်းကအရေးကြီးတယ်။နောက်တစ်ခုကတော့ဆုတောင်းခြင်းအရေးကြီးတယ် 예, 우리 육신에는 호흡이 필요합니다. ။ဒီကိုယ်ကာယအတွက်စာတိအတွက်တော့အသက်ရှူခြင်းကအမတန်မှလိုအပ်တယ် 예, 기도는 영적 호흡입니다. ။ဝိဆုတောင်းခြင်းဆိုတာဝိညာဉ်အသက်ရှူခြင်းဝိညာဉ်အသက်ရှင်ခြင်းဝိညာဉ်အတွက်အရေးကြီးတာဖြစ်တယ် 예, 그래서 여러분들이 깊은 호흡을 하면서 기도하면은 영육 간에 강건해질 수 있습니다. ။ဒါကြောင့်ကျွန်တော်တို့ကနဲ့နေတဲ့ဆုတောင်းခြင်းကိုကျွန်တော်တို့ဆုတောင်းနေဆိုရင်ဝိညာဉ်ပိုင်းကပိုပြီးမှလန်းဆန်းနိုင်တယ်အားရှိနိုင်တယ်အသက်ရှင်နိုင်တာဖြစ်တယ် 자, 그리고 여러분들이 정말 중보 기도의 비밀을 알아야 됩니다. ။ဒါကြောင့်ဒီမှာရှိတဲ့သားသမီးတွေအားလုံးကိုဆုတောင်းခြင်းအရေးကြီးကြောင်းကိုအနေငယ်ဖော်ပြလိုပါတယ် 여러분이 기도하면은 그 기도는 시공간 초월의 역사가 일어납니다. ။သင်တို့ဆုတောင်းတယ်ဆိုဆုတောင်းခြင်းအထင်းမှာတဘာဝလွန်ဘုရားသခင်ရဲ့အချိန်နဲ့အာဃာတကိုကြိုလွန်နိုင်တဲ့အမှုကဖြစ်ပေါ်လာမှာဖြစ်တယ် 3단체는 명상에 집중하고 있습니다. ။အခုကဘာမှာရှိတဲ့အဖွဲ့ကြီး၃ဖွဲ့ကဒီစစ်ပါလေ 예, 저와 여러분은ယောဂ 하나님의 လောက် 언약을 တာ 잡고 အယုံစိုက်ကြတယ် 하나님의 언약을 잡고 묵상에 집중해야 됩니다. သူတို့ကတရားထိုင်ခြင်းအပြင်ကျွန်တော်တို့ဥတီပဲတရားထိုင်ခြင်းကိုဦးစားပေးတယ်ကျွန်တော်တို့ကတော့ဘာကိုဦးစားပေးရမလဲဆိုတော့စင်ကြင်အောက်မေ့ခြင်းပေါ့နော်နှလုံးသွင်းခြင်းဒါကိုဦးစားပေးရမှာဖြစ်တယ် 다윗은 기도의 망대가 든든히 세워져 있었습니다. ဒါဝိဒ်လည်းဆုတောင်းခြင်းရေးတိုက်ကိုခိုင်ခန့်စွာတည်ဆောက်ထားတာတွေ့ရတယ် 시편 5편 3편의 3절에 보면은 다윗은 아침에 하나님 앞에 기도했습니다. ဒါဝိဒ်စာလံကျမ်းအခန်းကြီး9 3:3-5မှာကြည့်တဲ့အခါမှာဒါဝိဒ်လည်းဘုရားသခင်ရဲ့ရှေ့မှာဆုတောင်းတယ်ဆုတောင်းခြင်းရေးတိုက်ကိုတည်ဆောက်တယ်ဆိုတာကျွန်တော်တို့မြင်တွေ့နိုင်မှာဖြစ်တယ် 시편 17편 3절에는 다윗은 밤에 기도했습니다. ပြီးတော့အဲ့ဒါကခုနပြောတဲ့ကျမ်းချက်မှာတော့အာယုံဥမှာဆူတောင်းတယ်ပြီးတော့ညမှာလည်း
사랑장 칸시 세코네 아빠에 동랭아 말레 냐 말레 푸야드키 예 셰로 마마 다웨가 수다운네 소리 야 변တွေ့ရတယ် 예, 시편 23편에 보면은 다윗은 사망의 음침한 골짜기를 다닐지라도 그렇게 말했습니다. ပြီးတော့စာလံကျမ်းခန်းကြီး23မှာလဲသင်မင်းရဲ့အရေးရွမ်းမို့တော့ကြိုင်တွေကို6သွားရတော့လေငါဒီပင်တွေကိုမကြောက်ရဆိုတာပြန်အဲ့ဒါတွေ့ရတာဖြစ် 그러니까 다니면서 어떤 상황이 와도 다윗은 기도했다는 겁니다. ဒါကြောင့်ဘလို့အခြေအနေပဲကြုံရဒါဝိဒ်ကအမြဲတမ်းဆုတောင်းနေတယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရတာဖြစ်တယ် 예, 우리에게 기도의 망대가 든든하게 세워져야 됩니다. ကျွန်တော်တို့လည်းဆုတောင်းခြင်းရေးတိုက်ကိုခိုင်ခန့်စွာတည်ဆောက်ကြပါစို့ 제가 지난 3월 달에 그 보르네오 섬에 갔다 왔습니다. ကျွန်တော်ကပြီးခဲ့တဲ့3လပိုင်းမှာမွ슬 나라 무사님 보르네오 섬. 예, 그 말레이시아와 브루나이를 갔다 왔습니다. မလေးရှားတို့ဘာတို့ကနေသူကတွားခဲ့တယ်ပေါ့နော်ပြီးခဲ့တဲ့3လပိုင်းမှာ 예, 보르네오 섬 안에 나라가 3개가 있습니다. အဲ့မှာရှိတဲ့နိုင်ငံမှာ3နိုင်ငံလောက်ရှိပါတယ်ကျွန်တော်တွားခဲ့တဲ့နိုင်ငံ3နိုင်ငံလောက် 예, 인도네시아와 말레이시아와 브루나이가 있습니다. ဘရူနိုင်းအင်ဒိုနီးရှားရဲ့ဘရူနိုင်းရဲ့မလေးရှားရဲ့အဲ့ဒီ3နိုင်ငံကိုပြီးခဲ့တဲ့3လပိုင်းမှာတွားရောက်နေပတ်ခဲ့တယ်ပေါ့ 그 말레이시아와 브루나이를 가보니까 호텔마다 건물마다 화살표가 있더라고요. အဲ့ဒီဘရူနိုင်းနဲ့မလေးရှားတို့မှာတွားတဲ့အခါမှာလေဟိုတယ်တွေမှာပြီးတော့မှစားတောက်ဆိုင်တွေမှာကြီးစားတွေမှာဘာတွေ့ရလဲဆိုရင်ရှင်တဲ့အကောင်ကြီးတွေတွေ့ရတယ် 다시 말하면 어떤 방향을 표시했다는 말이죠. သူတို့ရဲ့ဥတီချက်ကိုအဲ့ဒီရှင်တွေကသူတို့ရဲ့ဥတီချက်ကိုဖော်ပြတာဖြစ်တယ် 네, 호텔 방에도 화살표가 돼 있어요. ဟိုတယ်ရဲ့အခန်းထဲမှာလည်းရှင်တဲ့ပုံတွေရှင်သူရုပ်တုတွေတွေ့ရတယ် 예, 그게 이제 모슬렘들이 그 화살표를 향하여 하루에 그 시간이 되면 기도하는 데입니다. အဲ့ဒီမှာရှိတဲ့မွတ်စလင်တွေကအဲ့ဒီပုံရုပ်တုတွေကိုဥတီပြီးမှသူတို့လိုရာစုကိုတောင်းကြတာတွေ့ရတယ် 예, 모슬렘은 하루에 5번 기도합니다. မွတ်စလင်တွေကအနည်းဆုံးတစ်ရက်မှာတစ်နေ့မှာ9ကြိမ်9ခါလောက်ဆုတောင်းတာတွေ့ရတယ် 예, 아침에 해 뜨기 전에 그들은 기도합니다. မနေ့ပိုင်းဘာမှမလုပ်ခင်နိုးအဲ့ရနိုးထားရှင်းမှာအာယုံဦးမှာဆုတောင်းတယ် 예, 그래서 이제 이 사람들이 하루에 5번 그 기도하는 것이 딱 그 잘 돼 있더라고요. ဒါကြောင့်ဒီလူတွေကဘာလုပ်လဲဆိုတော့တရက်နေ့တိုင်းမှာ9ကြိမ်9ခါဆုတောင်းတာကျွန်တော်တွေ့ရတယ် 유대인들은 하루에 3번 기도합니다. အဲ့မှာရှိတဲ့တခြားလူတွေက4ကြိမ်လောက်ဆုတောင်းတယ် 저와 여러분도 하나님 앞에 시간을 딱 정해놓고 하루에 3번 아니면 5번 하나님 앞에 기도할 수 있는 기도의 망대가 있어야 됩니다. ဒါကြောင့်တင်နဲ့ကျွန်တော်နဲ့တင်တို့ရဲ့အသက်တာမှာလည်းဒီလိုမျိုးဘုရားသခင်ရဲ့ရှေ့မှာဆုတောင်းတဲ့အချိန်တိုင်းကိုတရက်မှာ4ကြိမ်မဟုတ်ရင်5ကြိမ်လောက်ဒီလိုမျိုးဆုတောင်းခြင်းရေးတိုက်ကိုတိဆောက်ဖို့ကျွန်တော်အနေနဲ့ဝေမျှလိုပါတယ် 자, 그다음에 6번째는 정확한 미래를 가져라. ပြီးတော့မှနံပါတ်6အချက်ကတော့တေချာတဲ့အနာဂတ်ကိုစစ်ဆေးခြင်းဖြစ်တယ် 다시 말하면 끝을 보고 가야 된다는 겁니다. တေချာထပ်ပြောမယ်ဆိုရင်တော့လုံးဝစိုးရိမ်စရာမလိုဘဲနဲ့ကျွန်တော်တို့ရဲ့အတ္တတာကိုကျွန်တော်တို့ 예, 하나님이 이스라엘 백성을 출애굽할 때에 가나안 땅으로 인도하겠다고 약속했습니다. ကျွန်တော်တို့လည်းဒီတိုင်းမှာဘုရားစကားကိုယုံကြည်ရမှာဖြစ်တယ်အဲ့ဒီလာလူမျိုးတွေကိုဘုရားသခင်ကအဂုတ်တုကနေရွေးထုတ်တဲ့အခါမှာရွေးနှုတ်တဲ့အခါမှာဘာကိုပို့ဆောင်မလဲဆိုရင်တော့ခါနန်ပြည်ကိုအရောက်ပို့ဆောင်ဖို့ရန်အတွက်ဘုရားသခင်ကကြိုတင်သူတို့ကိုဂတိပြုထားတာဖြစ်တယ် 예, 가나안 땅이라는 끝을 본 사람은 가나안 땅에 들어갔습니다. လုံးဝတန်တရားစိတ်မရှိဘဲနဲ့ကျွန်တော်ဒီခါနန်ပြည်ကိုဝင်စားရမှာဖြစ်တယ် 예, 가나안 땅의 끝을 보지 못한 사람은 광야에서 원망하고 불신앙하고
결국은 광야에서 다 장례를 지내게 됐습니다. အဆုံးထိခါနန်ပြေကိုဝင်စားဖို့ဘုရားအလိုတော်ရှိတယ်ဒါပေမဲ့ဒီလိုမျိုးအဆုံးတိုင်အောင်ခါနန်ပြေကိုဝင်စားနိုင်မဲ့လူတွေကဘာလုပ်ရမလဲဆိုတော့တိုးလန်းခရီးရှိတယ်တိုးလန်းမှာအမှအစင်မပြေမှုတွေရှိမယ်ပြဿနာတွေရှိမယ်အမျိုးမျိုးခက်ခဲပြဿနာတွေကိုဖြတ်ကျော်ရမှာဖြစ်တယ် 저와 여러분도 세계 복음화라는 끝을 갖고 있어야 돼요. တင်တဲ့ကျွန်တော်လည်းကမ္ဘာသာသနာပြုခြင်းကမ္ဘာအိဝင်ကလေးပြုခြင်းဆိုင်ရာအဆုံးတိုင်အောင်ကြွားရမယ့်လူတွေဖြစ်တယ် 예, 마태복음 24장 14절에 이 천국 복음이 땅끝까지 증거된 후에 그제야 끝이 오리라 그렇게 되어 있습니다. မဿဲအခန်းကြီး28ငွေ24မှာကောင်းငင်နဲ့မြေကြီးစွန်းတိုင်အောင်ငါ့တပည့်ဖြစ်စေလျက်တင်တို့တွားရလူမျိုးတကာတော့ငါတပည့်ဖြစ်စေခမင်းတို့သားတော်တန်ရှင်တော်ဝင်းတော်ဤနာမ၌ဗတ္တိဆိုင်ကိုပေးကြလောဆိုမျိုးမှာဖော်ပြထားတယ် 예, 세계 복음화 동시에 예수 그리스도가 재림하고 우리는 천국으로 가게 되는 겁니다. ဒီလိုမျိုးပြည့်စုံခြင်းအပြင်နောက်ဆုံးကြတော့ကျွန်တော်တို့ကကောင်းကင်ထိတွားရမယ့်လူတွေဖြစ်တယ် 그래서 저와 여러분은 정확한 미래를 갖고 있어야 됩니다. ဒါကြောင့်တင်တဲ့ကျွန်တော်တို့ကတိကျသေချာတဲ့အနာဂတ်ကိုရရှိကင်ဆွေးတော်သူတွေဖြစ်တယ် 예, 그러니까 땅 끝을 우리가 볼 수 있어야 됩니다. ဒါကြောင့်မြေကြီးရဲ့အဆုံးမြေကြီးရဲ့ဤကုန်းကိုလည်းကျွန်တော်တို့မြင်နိုင်တယ် 예, 저는 이것을 가지고 천국의 망대를 가져라 그렇게 생각해 봤습니다. ကျွန်တော်ကဒီလိုမျိုးတွေးပါတယ်ဒီအရာကိုကင်ဆွေးခြင်းအပြင်ဒီမြေကြီးရဲ့အဆုံးကိုကြိုပြင်ခြင်းအပြင်ငါဒါဆိုရင်ကောင်းကင်ရဲ့ရေးတိုက်ကိုတိဆောက်ရမယ်ဆိုပြီးမှအတွေးတွေဝင်လာတာဖြစ်တယ် 우리는 이 땅에 살면서 천국의 소망을 갖고 살아가야 됩니다. ကျွန်တော်တို့ကဒီလောကမှာအသက်ရှင်တာမှန်ပေမဲ့လည်းကျွန်တော်တို့ကအထက်အရာကောင်းကင်ကိုမျှော်ကြည့်ပြီးမှအသက်ရှင်ရမှာဖြစ်တယ် 그래서 요한복음 14장 1절 3절에 보면은 너희는 마음에 근심하지 말라 그랬습니다. ဒါကြောင့်ရှင်ယောဟန်အခန်းကြီး73မှာလည်းပေါ်ပြထားတယ်တင်းတို့ 하나님을 믿고 또 나를 믿으라고 말했습니다. ဒါကြောင့်ရှင်ယောဟန်အခန်းကြီး73မှာပြောတယ်ကျွန်တော်တင်းတို့ကငါ့ကိုမြင်လို့ရှိရင်ခမေတော်ကိုမြင်တယ်ဖခင်ငါ့ကိုယုံကြည်ရင်ဖခင်သခင်ကိုယုံကြည်တာနဲ့တူတယ်ဆိုပြီးမှပေါ်ပြထားတာရှိပါတယ် 예, 내 아버지 집에 있을 곳이 많다라고 말했습니다. ဒါကြောင့်ဖခင်သခင်ရဲ့ဖခင်သခင်ကိုငါ့ကိုမြင်တဲ့သူကဖခင်သခင်ကိုမြင်တယ်ဆိုတဲ့ဟာရှင်ယောဟန်အခန်းကြီး73မှာပြထားတယ် 자, 그러면 일곱 번째는 영원하신 그리스도의 망대를 세우라는 겁니다. နောက်ဆုံးခုနှစ်ခုသောရေးတိုက်ကတော့ထာဝရခရစ်တော်ရဲ့ရေးတိုက်ဖြစ်တယ် 예, 우리가 정말 이 영원한 그리스도의 망대가 든든하게 반석처럼 세워져야 됩니다. ကျွန်တော်တို့ကဒီလိုထာဝရခရစ်တော်ရဲ့ရေးတိုက်ကိုမြေကြီးစွန့်တိုင်အောင်ကျွန်တော်တို့ကတွားရောက်ပြီးမှတိဆောက်ဖို့လိုအပ်ပါတယ် 예, 주는 그리스도요 살아계신 하나님의 아들이십니다라고 베드로가 고백했습니다. ရှင်ပေတရုကကိုလိုဒီခရစ်တော်တည်ဟူသောအသက်ရှင်တော်မူသောထာဝရဘုရားသခင်ရဲ့သားတော်ဖြစ်တော်မူသည်ဟုဝန်ခံတယ် 내가 이 반석 위에 내 교회를 세우겠다고 했습니다. ဒါကြောင့်ခရစ်တော်ကငါသည်ကြောက်ဆိုတဲ့တင်းပေါ်မှာငါအသင်းတော်ကိုငါတိဆောက်မယ် 그러니까 영원한 그리스도가 나의 반석이고 그 반석 위에 우리가 망대를 세워야 됩니다. ထာဝရတည်တဲ့ကြောက်ဆိုတဲ့ခရစ်တော်ပေါ်မှာကျွန်တော်တို့ကအဲ့ဒီပေါ်မှာပဲအသက်တာကိုတိဆောက်ရမှာဖြစ်တယ်ခရစ်တော်ရဲ့ရေးတိုက်ကိုအဲ့ဒီကြောက်ဆိုတဲ့ခရစ်တော်ပေါ်မှာပြန်နေပြီးမှထက်ဆင်းပြီးမှတိဆောက်ဖို့လိုအပ်ပါတယ် 예, 그래서 영원전 그리스도 ထာဝရနဲ့ဆိုင်တဲ့ခရစ်တော် 그러니까 영세전 그리스도를 믿어야 돼요. ဒါကြောင့်ခရစ်တော်ကိုကျွန်တော်တို့ကယုံကြည်ရမှာဖြစ်တယ် 예수 그리스도가 이 땅에 오시기 전에 벌써 영원 전에 그리스도가 계셨다는 겁니다. ယေရှုခရစ်တော်ကဒီလောကကိုမကြွလာခင်ကောင်းကင်နဲ့မြေကြီးကိုမဖန်ဆင်းခင်ကလေးကနေခရစ်တော်ကထာဝရတည်ရှိတဲ့ဘုရားဖြစ်တယ် 우리의 죄와 저주를 다 사하시기 위해서 성육신하신 그리스도입니다. ကျွန်တော်ရဲ့အပြစ်နဲ့ကြင်ချင်းအားလုံးကိုဆက်ပေးတဲ့သူလည်းခရစ်တော်ပဲဖြစ်ပါတယ် 예, 하나님이신 그분이 인간의 몸을 입고 이 땅에 오셨다는 겁니다. ပြီးတော့ဘုရားသခင်ရဲ့ဘုန်းအတရေကိုစွန့်ပြီးမှလူစားတိကိုခံယူတဲ့ခရစ်တော် 우리의 죄 때문에 죽으시고
우리를 어렵게 하시기 위해서 부활하신 그리스도입니다. ကျွန်တော်တို့အပြစ်အတွက်လက်ဝါးကားဆိုင်မှာကိုးစားအသေးခံပြီးမှရှင်ပြန်ထမြောက်တဲ့ခရစ်တော် 예, 성천하시고 이제 이 세계복음화 끝나면 예수님이 재림주로 오실 겁니다. ဒီလိုမျိုးရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာကျွန်တော်တို့နေစရာအခန်းနဲ့ပြင်ဆင်ပြီးလို့ရှိရင်ဒုတိယတစ်ချိန်ပြန်ကြွလာမဲ့ခရစ်တော်ဖြစ်တယ် 예, 재림주로 오신 그리스도가 심판주로 서실 것입니다. ဒုတိယတစ်ချိန်ကြွလာမဲ့ခရစ်တော်ကတရားစီရင်ပိုင်တော်သူဖြစ်တယ် 그래서 우리가 이 영원한 망대, 그리스도가 우리의 영원한 망대단 말이에요. ဒါကြောင့်ခရစ်တော်တာလေကျွန်တော်ရဲ့ထာဝရရေးတိုက်ဖြစ်တယ် 예, 아까 6번째에 천국의 망대에 대해서 다윗에 대해서 다시 설명하겠습니다. ခုနပြောထားတဲ့နံပါတ်6မှာရှိတဲ့ကောင်းကင်ရဲ့ရေးတိုက်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးမှဒါဝိဒ်တိဆောက်ပုံကိုအနေငယ်ပြန်ပြီးမှပေါ်ပြလိုပါတယ် 예, 시편 23편에 보면 다윗은 이렇게 말했습니다. ဆာလံကျမ်းအခန်းကြီး23မှာဒါဝိဒ်ကဒီလိုမျိုးဝန်ခံပါတယ် 내 아버지 집에 영원히 살리라 그래 말했습니다. တသက်ထာဝရဘုရား၏အိမ်တော်မှာအစဉ်အမြဲနေရပါလိမ့်မည်လို့ဖော်ပြထားတာတွေ့ရတယ် 예, 다윗은 천국의 소망과 천국의 망대가 든든하게 세워져 있었습니다. ဒါကိုကြည့်ချင်းအပြင်ဒါဝိဒ်ကကောင်းကင်ရဲ့ရေးတိုက်ကိုခိုင်ခန့်စွာတိဆောက်ထားတာကျွန်တော်တို့မြင်တွေ့နိုင်ပါတယ် 자, 그 7번째 다윗은 시편 16편 9절 10절에 보면은 다윗은 영원한 그리스도를 믿고 알았습니다. ဒီအပိုင်းငယ်9-6မှာကြည့်မယ်ဆိုရင်လည်းထာဝရနဲ့ဆိုင်တဲ့ရေးတိုက်ကိုဒါဝိဒ်ကတိဆောက်တဲ့ဆိုတဲ့အကြောင်းကိုတွေ့ရပါတယ်စာလံကျမ်းခန်းကြီး23မှာထဲမှာပဲ 예, 시편 16편 9절 10절에 보면 다윗은 예수 그리스도가 죽고 살아날 것을 미리 말했어요. ပြီးတော့မှစာလံကျမ်းအခန်းကြီး16မှာလည်းတခင်ယေရှုခရစ်တော်ရဲ့အသေးခံခြင်းထမြောက်ခြင်းအကြောင်းကိုကြိုတင်ပြီးမှပရောဖက်ပြုထားတာကိုကျွန်တော်တို့တွေ့ရပါတယ် 예, 시편 16편 2절에는 주 밖에는 나의 복이 없도다 그래 말했습니다. ဒါကြောင့်ဒါဝိဒ်ကဘယ်လိုဝန်ခံတယ်လဲဆိုရင်စာလံကျမ်းအခန်းကြီး16အပိုင်းငယ်1မှာယေရှုတော်မှာတပါးအခြားသောမင်္ဂလာသည်ကျွန်ုပ်၌မရှိပါလို့ဝန်ခံတာဖြစ်တယ် 네, 다윗은 오실 그리스도를 바라보고 그리스도의 망대가 든든하게 세워졌습니다. ဒါကြောင့်ကြွလာမဲ့ခရစ်တော်ကိုမျိုးကြည့်ပြီးမှခရစ်တော်ရဲ့ထာဝရနဲ့ဆိုင်တဲ့ခရစ်တော်ရဲ့ရေးတိုက်ကိုဒါဝိဒ်ကတိဆောက်တယ်ဆိုတာကျွန်တော်တို့မြင်တွေ့နိုင်ပါတယ် 제가 간단하게 7 망대에 대해서 말씀드리면서 다윗도 이 7 망대가 세워졌다는 것을 말씀드렸습니다. ကျွန်တော်ကဒီနေ့ရိုးချင်းတွေပူစွာနဲ့အနေငယ်ဒါဝိဒ်တိဆောက်တဲ့ခုနှစ်ခုတော်ရေးတိုက်ပြီးတော့ရေးတိုက်ခုနှစ်ခုအကြောင်းကိုအနေငယ်ဖော်ပြတာဖြစ်ပါတယ် 그러면 결론적으로 바울도 7 망대가 든든하게 세워졌다는 것을 볼 수 있습니다. ဒီကုန်းအနေနဲ့ရှင်ပေါလုလည်းဒီလိုမျိုးရေးတိုက်ခုနှစ်ခုကိုတိဆောက်တယ်ဆိုတာကိုအနေငယ်ရှင်းပြပါမယ် 바울 안에 하나님의 망대가 든든하게 세워졌습니다. ရှင်ပေါလုလည်းရှင်ပေါလုရဲ့အထဲမှာဘုရားသခင်ကရေးတိုက်ခုနှစ်ခုကိုတိဆောက်ထားတာတွေ့ရပါတယ် 고린도서 3장 16절 너희 안에 너희가 하나님의 성전인 걸 알지 못하느냐 그래 말했습니다. တစ်ကောအခန်းကြီး3အငယ်16တစ်ကောအခန်းကြီး3အငယ်16တင်တို့သည်ဘုရားသခင်ဗိမာန်တော်ဖြစ်ကြသည်ကို၎င်းဘုရားသခင်ဝိညာဉ်တော်သည်တင်တို့အထိ၌ကင်းဝတ်တော်မူသည်ကို၎င်းမသိကြသလော 바울이 고린도 교회에 보낸 편지 내용입니다. ဒါကတော့ရှင်ပေါလုကကိုရိန္သုအသင်းတော်ကိုပို့တဲ့စာဆောင်ထဲကအကြောင်းအရာဖြစ်တယ် 바울의 그 하나님의 망대가 바울은 든든하게 서 있었다는 걸 볼 수 있습니다. ရှင်ပေါလုကဘုရားသခင်ရဲ့ရေးတိုက်အကြောင်းကိုတိဆောက်တဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ် 예, 그리고 두 번째 오직 교회 살리는 망대가 바울은 든든하게 세워져 있었습니다. ပြီးတော့နံပါတ်2ကတော့အသင်းတော်နဲ့ဆိုင်တဲ့ရေးတိုက်ဒီရေးတိုက်ကိုလည်းရှင်ပေါလုတိဆောက်ခဲ့တာကိုတွေ့ရပါတယ်နံပါတ်2တစ်ချက်ကအသင်းတော်ရေးတိုက် 예, 같은 성경 구절인데 고린도 3장 16절에 너희가 하나님의 성전인 것을 알지 못하느냐 그래 말했죠. ဒါကြောင့်ဘုရားသခင်ရှင်ပေါလုကကိုရိန္သုအသင်းတော်ကိုစာပို့တဲ့အခါမှာတင်တို့ဒီ
ဖယားသခင်ဤဗိမာန်တော်ဖြစ်ကြသည်ကိုမတိကြသလောဆိုပြီးမှဖော်ပြထားတယ် 예, 다시 말하면 우리가 교회라 이 말입니다. တနည်းအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဟာအတင်းတော်ဖြစ်တယ် 그러니까 예수 믿는 우리 모두는 하나님의 교회예요. ယေရှုခရစ်တော်ကိုယုံကြည်တဲ့ကျွန်တော်တို့အားလုံးကဘုရားသခင်ရဲ့အသင်းတော်ပဲဖြစ်တယ် 그래서 고린도서 12장 12절에서 27절에 보면 예수 그리스도는 교회의 머리라고 말합니다. ဒါကြောင့်စီကောအခန်းကြီး7မှာပြောကြည့်တဲ့အခါမှာယေရှုခရစ်တော်ကအသင်းတော်ရဲ့ဦးခေါင်းလို့ဖော်ပြထားတယ် 네, 그래서 우리는 지체라고 말합니다. ကျွန်တော်တို့တွေကပုံအင်္ဂါဖြစ်တယ် 한몸 사상에 대해서 잘 설명하고 있습니다. တနည်းအားဖြင့်ခန္ဓာကိုယ်တစ်ခုတည်းနဲ့ပုံဖော်ပြီးမှရှင်းပြထားတာတွေ့ရတယ် 이 바울은 이 오직 교회 살리는 망대가 든든하게 세워져 있다는 것을 볼 수 있습니다. ပြီးတော့မှအသင်းတော်ကိုအသက်ရှင်စေနိုင်တဲ့ရေးတိုက်တိဆောက်ပုံကိုရှင်ပေါလုကရုပ်ရှင်တွေပူစွာရှင်းပြထားတာတွေ့ရတယ် 세 번째는 땅끝 영적 시스템 망대가 바울은 든든하게 세워져 있었습니다. ပြီးတော့နံပါတ်3မြေကြီးစွန့်တိုင်အောင်ဝိညာဉ်ပိုင်းရေးတိုက်အဲ့ဒီအကြောင်းကိုလည်းရှင်ပေါလုကိုကြည့်ရှင်အားဖြင့်ရှင်ပေါလုတိဆောက်တဲ့အရာကိုကျွန်တော်တို့တွေ့ရပါတယ် 예, 갈라디아 1장 17절에 보면은 바울이 아라비아 광야에 가서 3년간 하나님 앞에 기도했다는 내용이 나옵니다. ပြီးတော့မှဂလာတိအခန်းကြီး2အပိုက်ငယ်20အဲ့မှာလည်းဗာပြောလဲဆိုရင်ငါဒီခရစ်တော်နဲ့အတူလက်ဝါးခါတိုင်းမှာအသေးခံပြီး 그러니까 이 တော်တော်လည်း 영적 အသက်ရှင်တဲ့ဆိုတဲ့အရာကိုသိရပါတယ် 예, 영적 시스템 망대가 든든하게 세워져 있었습니다. ဒါဝိညာဉ်ပိုင်းရေးတိုက်ကိုရုပ်ရှင်တွေပူစွာနဲ့ခိုင်ခန့်စွာတိဆောက်တဲ့ပုံဖြစ်ပါတယ် 예, 고린도 후서 12장에는 삼청청 천국을 갔다 왔다 그렇게 말했습니다. ကိုရိန္သုဒုတိယဆောင်အခန်းကြီး7မှာဆိုလို့ရှိရင်လည်းဘုရားသခင်ရဲ့ကောင်းကင်ရက်ကိုမြို့ကြည့်၍ဆိုတဲ့အရာကိုတွေ့ရပါတယ် 예, 영적인 이 어마어마한 비밀을 바울은 갖고 있었습니다. ဝိညာဉ်ပိုင်းနဲ့နေတဲ့လေးဝက်ချက်တွေကိုရှင်ပေါလုကရရှိထားတာဖြစ်တယ် 자, 바울은 네 번째, 나의 237의 망대가 든든하게 있었습니다. ရှင်ပေါလုကပြီးတော့နောက်တစ်ခုပါတိဆောက်လဲဆိုတော့နေရ39နိုင်ငံမှာနေရ39နိုင်ငံနဲ့ဆိုင်တဲ့ရည်တိုက်ကိုလည်းတိဆောက်တာတွေ့ရပါတယ် 예, 사도행전 19장 21절에 로마도 보아야 하리라 그랬습니다. တမန်တော်ဝတ္ထုအခန်းကြီး19အငယ်အခန်းကြီး19 사도행전 27장 14절에 가이사 앞에 서야 하리라 말했습니다. ပြီးတော့တမန်တော်အခန်းကြီး19မှာကျတော့ရောမကိုမြင်ရမယ်ပြီးတော့အခန်းကြီး21ကတော့ကေတာဘီရင်ရှေ့မှာရက်ရမယ်ဆိုပြီးမှတွေ့ရပါတယ် 예, 바울은 이 237의 망대가 든든하게 세워져 있었습니다. ဒါကြောင့်ရှင်ပေါလုကနေ39နိုင်ငံကသူကလည်းရေးတိုက်ကိုခိုင်ခန့်စွာတိဆောက်ထားတာတွေ့ရပါတယ် 예. 그리고 다섯 번째는 이 바울은 기도의 망대가 든든히 서는 사람입니다. ပြီးတော့နံပါတ်5ကတော့ရှင်ပေါလုလည်းဆုတောင်းခြင်းရေးတိုက်ကိုတိဆောက်တာကိုတွေ့ရပါတယ် 이 데살로니가 전서 5장 16절, 17절, 18절에 보면 쉬지 말고 기도하라 그래 돼 있죠. ပြီးတော့တစ်တက်အခန်းကြီး3မှာဗာပြောလဲဆိုတော့ဆုတောင်းခြင်းအကြောင်းကိုပေါ်ပြထားတာဖြစ်တယ် 예, 에베소서 6장 18절에는 성령 안에서 무시로 기도하고 그래 돼 있습니다. ပြီးတော့အဖက်အခန်းကြီး6မှာလည်းဗာပြောလဲဆိုတော့ဝိညာဉ်ထဲမှာကျွန်တော်တို့ကအစီမပြတ်ဆုတောင်းကြလို့ဆိုတာပေါ်ပြထားပါတယ် 예, 바울은 24 기도에 대해서 잘 설명하고 있습니다. ရှင်ပေါလုကတောက်လျှောက်ဘာအကြောင်းရှင်းပြလဲဆိုရင်24နာရီဆုတောင်းခြင်းအကြောင်းကိုအထူးဖော်ပြထားတာတွေ့ရပါတယ် 그리고 바울 서신을 보면요. 항상 너희를 위해서 기도하고 매일 기도하고 항상 생각하고 이런 내용들이 많이 있습니다. ပြီးတော့မှအစီမပြတ်ဆုတောင်းကြလို့အစီမပြတ်ဝမ်းမြောက်ကြလို့ဆိုပြီးမှရှင်ပေါလုကကျွန်တော်ရဲ့အသွေးထဲမှာဆုတောင်းခြင်းနဲ့အစီမပြတ်လှုပ်ဆောင်ဖို့ရန်အတွက်အထူးဖော်ပြထားတာတွေ့ရတယ် 여섯 번째, 정확한 미래의 망대, 천국 망대에 대해서 확실하게 갖고 있었습니다. နံပါတ်6
강기 예다 다마모호이 아나가나 사인의 예다. 예, 고린도 후서 5장 1절에서 10절에 보면은 차라리 나는 천국 가는 게 더 낫다 이렇게 말합니다. 드니 앞이 니고 칸지 nga 마 지레 카마 야이 데피도 nga로 미 에인디 ပြက်လင် ကောင်းကင်ဘုံ၌လူလက်ဖြင့်မလုပ်ပဲဘုရားသခင်ဖန်ဆင်းတော်မူသောနိစ္စထာဝရအိမ်စီကြောင်းကိုငါတို့တိကျ၏ဆိုပြီးမှပေါ်ပြထားတယ် 예, 천국을 가든지 이 땅에 있든지 하나님의 영광, 하나님을 기쁘게 하는 복음을 위해 살겠다는 겁니다. ကောင်းကင်မှာတွားရမယ်ကောင်းကင်ဘုံမှာစိုးစံရမယ်ဆိုတာကကျွန်တော်တို့ဘုရားသခင်အလိုရှိတဲ့အရာတစ်ခုဖြစ်တယ် 예, 고린도전서 15장은 부활장이죠. တနည်းအားဖြင့်နေ့ကောခန်းကြီး15ကြတော့ခရစ်တော်ရဲ့ထားမြောက်ခြင်းအကြောင်းဖြစ်တယ်တိကော15 그래서 이 바울은 끝을 보는 천국의 망대, 세계 복음화 망대가 든든하게 서 있는 사람이었습니다. ဒါကိုကြည့်ချင်းအားဖြင့်ရှင်ပေါလုလည်းကပ္ပဧဝံဂေလိပြင်ကောင်ပြည့်တဲ့ပြည်စုံရှင်ဆိုတဲ့ရေတိုက်ကိုတိဆောက်တယ်လို့ခေါင်းကင်ရေတိုက်ကိုလည်းတိဆောက်တာတွေ့ရပါတယ် 자, 마지막 7번째, 영원한 그리스도의 망대가 탁 세워졌습니다. နောက်ဆုံးတစ်ချက်ဖြစ်တဲ့ထာဝရခရစ်တော်ရဲ့ရေတိုက်ကိုလည်းရှင်ပေါလုတိဆောက်ခဲ့တာဖြစ်တယ် 빌립보서 3장 1절에서 21절에 보면요. 바울이 그리스도를 탁 만나고 나서 모든 것을 배설물로 여겼습니다. ရှင်ပေါလုကဖိလိပ္ပိအခန်းကြီး3အပိုက်ငယ်ရှစ်ကိုတစ်စိမ်မှာဗာပြောလဲဆိုခရစ်တော်ကိုရတာကအမျက်ကိုရတယ်အရာခတ်သိမ်းကိုရှုံးစေတော့အရာကိတုငါထင်မှတ်တယ်ထို့ကြောင့်ထိုခတ်သိမ်းတော့အရာတို့ကိုငါအရှုံးခံရပြီဆိုပြီးမှသူကဝန်ခံထားတာဖြစ်တယ် 예수 그리스도의 그 이름 앞에 모든 만물이 복종케 한다고 그렇게 말했습니다. ယေရှုခရစ်တော်ရဲ့နာမယေရှုခရစ်တော်ရဲ့နာမဘွဲ့နာမထဲမှာအရာအလုံးကောင်းကင်တော်မြေကြီးတော်မြေကြီးအောင်လည်းရှိတော်အရာလူတိုင်းကဒူးထောက်ရမယ်ဆိုပြီးမှလည်းဖော်ပြထားတယ် 예, 골로새서 2장 2절 3절에는 예수 그리스도 안에 모든 지혜와 지식과 보화가 감추어져 있다 그랬습니다. ပြီးတော့မှယေရှုခရစ်တော်ထဲမှာနဲ့နေတော့အရာပညာဘန္နာဉာဏ်ဘန္နာအရာအလုံးဝတ်ထားလျက်ရှိတယ်လို့လည်းကိုလိုသဲမှာဖော်ပြထားပါတယ် 예, 그리스도 한 분 안에 모든 것이 다 있고 그리스도 한 분으로 충분하고 완전하다 그것을 말합니다. ခရစ်တော်ဆိုတဲ့ပုဂ္ဂိုလ်ထဲမှာအရာခတ်သိမ်းရှိတယ်အရာအလုံးပြည့်စုံတယ်အရာအလုံးကခရစ်တော်ထဲမှာပဲလုံလောက်လျက်ရှိပါတယ် 예, 바울은 그리스도 한 분으로 행복하고 만족하다는 겁니다. ဒါကြောင့်ခရစ်တော်အားဖြင့်ဒါလျှင်အစီမပြတ်ဝမ်းမြောက်ခြင်းရှိကြလောဝမ်းမြောက်ခြင်းရှိကြလောခရစ်တော်၌ဝမ်းမြောက်ခြင်းရှိကြလောဆိုမှရှင်ပေါလုကမြေတယ်သူလည်းဝမ်းမြောက်တယ်လို့ဝန်ခံထားတာဖြစ်တယ် 예, 오늘 말씀을 마치려고 합니다. ဒီနေ့နှုတ်ကပတ်တော်ကပြီးဆုံးသွားပါပြီ 하나님이 7 망대를 세우는 미션을 우리에게 주셨습니다. ဘုရားသခင်ကခုနှစ်ခုသောရေတိုက်ကိုတိဆောက်ဖို့ကျွန်တော်တို့ကိုမစ်ရှင်ပေးနေပါတယ် 예, 구약의 다윗과 신약의 바울이 7 망대가 든든히 섰다는 것을 우리는 성경을 통해서 살펴봤습니다. ကျွန်တော်တို့ဓမ္မဟောင်းမှာဒါဝိဓမ္မတစ်မှာရှင်ဘောလူသူတို့ကရေတိုက်ခုနှစ်ခုကိုတိဆောက်ထားတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီနေ့ကြားသိရှိနားလည်ရတော့ခွင့်ရပြီ 저와 여러분도 7 망대가 든든히 서는 미션을 통해서 상구삼의 보좌의 축복을 누리는 주역들이 되기를 주 예수 이름으로 축복합니다. သင်နဲ့ကျွန်တော်လည်းဒီလိုမျိုးခုနှစ်ခုသောရေတိုက်ကိုတိဆောက်ပြီးမှကမ္ဘာသာသနာပြုခြင်း139နိုင်ငံကိုအသက်ရှင်စေဖို့တခင်ယေရှုခရစ်တော်နာမ၌ကောင်းချီးပေးပါတယ် 예, 기도하겠습니다. ဆုတောင်းကြပါစို့ 하나님 감사합니다. ဘုရားသခင်ယေရှုကိုချီးမွမ်းပါတယ် 이번에 7 망대를 세우라는 미션을 우리에게 주심을 감사합니다. ဒီအချိန်တိုင်းမှာခုနှစ်ခုသောရေတိုက်မစ်ရှင်ကိုပေးသောကြောင့်အထူးပဲယေရှုကိုချီးမွမ်းပါတယ် 예, 다윗과 바울이 세운 이 7 망대를 우리도 세우게 하옵소서. ဒါဝိရှင်ပေါလုတို့တိဆောက်တဲ့ရေတိုက်ခုနှစ်ခုကိုတိဆောက်တဲ့ကဲ့သို့သားသမီးများရဲ့အသက်တာမှာလည်းရေတိုက်ခုနှစ်ခုကိုတိဆောက်ပေးသနာတော်မူပါ 예, 그래서 상고삼의 보좌의 축복을 통해서 237 5천 종족 살리도록 축복하옵소서. 139နိုင်ငံကိုအသက်ရှင်နိုင်ဖို့139လူမျိုး9000ကိုကယ်တင်နိုင်ဖို့ရန်အတွက်
သာသမီများကိုလည်းကောင်းချီးပေးသနာတော်မူပါ 미얀마 내전 중에 있는데 하나님 우리 모든 가족들을 하나님이 축복하시고 지켜 주시옵소서. မြန်မာပြည်မှာရှိနေသောမူလို့ဆောင်များတဲ့ယုံကြည်သူအားလုံးအပေါ်မှာလည်းဘုရားသခင်တည်ဆောက်လျက်ရောက်တိုင်းကိုကူညီမဆပေးသနာတော်မူပါ 예수 그리스도 이름으로 기도합니다. သခင်ယေရှုခရစ်တော်ရဲ့နာမဖြင့်ဆုတောင်းကြပါ၏ အာမင် 아멘.